ယာပါဝါထုတ်လုပ်တဲ့လုပ်ငန်းတွေအကြောင်းဖြစ်တယ်နျူကလ িয়ার ပါဝါပလန့်တွေအကြောင်းဖြစ်တယ်အဲ့တော့အဓိကနျူကလ িয়ার ပါဝါပလန့်ကဆိုရင်เนาะအပူချိန်ပေးတဲ့ရီအက်တာ၃မျိုးရှိတယ်เนาะတန်းဝင်တဲ့အေးခံတဲ့ရီအက်တာရဲ့နောက်ပြီးတော့အပူเนาะဖိအားမြင့်ရေနဲ့အေးခံတဲ့ရီအက်တာရဲ့เนาะကတော့လောင်ကျွမ်းနေတဲ့เนาะအငွေ့စုပ်ွက်နေတဲ့ရေနဲ့အေးခံတဲ့ရီအက်တာလို့၃မျိုးရှိတယ်အဲ့ဒီနော်ရီအက်တာတွေဟာဆိုရင်ကမ္ဘာနော်နျူကလ িয়ার တအားသုံးတဲ့ပါဝါစတေရှင်တွေသူတို့ရဲ့80ရာခိုင်နှုန်းမှာဆိုရင်အဲ့ဒီဒီလနေရာအသုံးပြုကြတယ်အဲတခြားတစ်မျိုးဖြစ်တဲ့နော်ရီအက်တာကြာတော့ပါလဲဆိုရင်နော်ရှင်မြန်တဲ့ရီအက်တာတို့မဟုတ်ဘရီတာရီအက်တာလို့လည်းခေါ်တယ်အဲ့ဒီရီအက်တာမျိုးကြာတော့အရန်ကိုရှင်မြန်တဲ့နျူထရွန်တွေနော်နျူထရွန်တွေသုံးတဲ့ခါမှာဆိုရင်အဲ့ဒီနျူထရွန်တွေဟာဆိုရင်ကွဲပြားသွားပြီးတော့မှ U238 နော်တို့ဘာသာတွေဖြစ်ပွားစေနိုင်တာဖြစ်တယ်။အဲအဲ့ဒီခါပါဆိုရင်တော့အဲ့ဒီလိုနီးနဲ့ကွဲပြားမှုပါဆိုရင်ဒါတော့စွိုင်းကိုထုတ်ပေါ်လာတယ်။ထုတ်ပေါ်လိုက်ပြီးတော့မှဆက်ဆက်ပြီးတော့လည်းပဲဘီတာနော်စွိုင်းထုတ်လွှင့်မှုတွေဖြစ်ပေါ်လာတာဖြစ်တယ်။အဲ့လိုထုတ်ပေါ်လာတဲ့ခါပါဆိုရင်ပို့ပြီးတော့လည်းတခုနှစ်ခုကနော်ကွဲပြားစေနိုင်တဲ့နော်နီးလာနဲ့ထုတ်ပေါ်လိုက်တယ်။အဲ့လိုကွဲပြားစေနိုင်တဲ့အတန်တရာဆိုရင်တော့ MB နဲ့U ပုံစံနဲ့ထုတ်ပေါ်လိုက်တယ်။ဒါပေမဲ့ N နဲ့ U 230နဲ့ပေါင်းတဲ့အခါမှာဆိုရင် U 239နဲ့ beta ဖြစ်လာတယ်။အဲ့တော့ N 239နဲ့ beta နောက် PU 239ဖြစ်ပေါ်လာတယ်။အဲ့လိုကွဲပြားမှုမျိုးอ่ะဆိုရင်တော့ရှင်မြန်တဲ့ neutron တွေနဲ့ဖြစ်ပေါ်လာတာဖြစ်တယ်။အဲ့ဒီအခါမှာဆိုရင် neutrino moderator မရှိဘူး။အဲ့တော့အဲ့ဒီနော်ဒီ breeder reactor ရဲ့အကျိုးကျေးဇူးကတော့ဘာဖြစ်လဲဆိုရင်သူတို့ကနော်ရှင်မြန်တဲ့ neutron တွေများစွာအသုံးပြုတယ်။ဒါကြောင့်မလို့လေဒါ moderatorချင်းကြီးပေးတဲ့ကိရာမလိုဘူးအဲသူတို့ကပို့ပြီးတော့လည်းပဲနော်သုံးဆွဲတာလည်းဆိုင်ရင်နော်တောင်စာကိုပို့ပြီးထုတ်လုပ်ပေးနိုင်တယ်ဒါပေမဲ့အကျိုးမဲမှုကြတော့ပါလဲဆိုရင်အဲ့ဒီ breeder reactor တွေအနေနဲ့ကသူတို့ကနော်ရေဒီယိုသတ္တိကြွတဲ့နော်အညစ်အကြေးတွေထုတ်ပေါ်လိုက်တယ်အဲဒါကြောင့်မလို့နော်အဲ့ဒီရေဒီယိုသတ္တိကြွတဲ့ပစ္စည်းအညစ်အကြေးတွေ PU239 ရဆိုရင်ဒါနျူကလ িয়ার ဘုံကိုတိဆောက်ဖို့အတွက်အသုံးပြုနိုင်တယ်Now we're talking about the typical nuclear power plant. There are three main types of the atomic reactors. Gas cool reactors, pressurized reactor, pressurized water reactor, and the boiling water reactors. These are used in approximately 80% of the world's nuclear power stations. Another type of the reactor is a fast reactor or the breeder reactor. This type of reactor uses a high speed or the fast neutrons to split the abundance of U-238 fuel atoms.The products of their fissions are energy and the true and the series of the beta emissions, the bleeding of the more fission rivers atoms. These fission river atoms in the form of the MV and the BU act as a source of the fuel. So N0 fast plus U238 go to the change to the U239, beta plus MV239 beta and the BU239. Since the fissions occurs with the fast neutrons, there is no moderator in the fast reactor.The advantages of the breeder reactors are as follows. They use their fast neutrons and therefore do not require a moderator. They produce more fuel than they consume. The disadvantages of the breeder reactors are as follows. They produce the radioactive waste, PU239, that may be used to manufacture the atomic bombs. Hello, Eddie.ရီအက်တာတွေကနေပြီးတော့ထုတ်လုပ်တဲ့ပါဝါကိုထိန်းချုပ်ဖို့အတွက်ခက်ခဲမှုရှိတယ်။အဲအဲ့ဒီကမှဆိုတော့အင်္ဂလန်နဲ့ပြင်ဆင်မှာဆိုရင်ဒီကော်မရှယ်နီးယားရှင်မြန်တဲ့ရီအက်တာတွေအသုံးပြုတယ်။နောက်တစ်ခုကတော့ fusion power ယူကလီးယားတွေပျော်ဝင်ပြီးတော့ပေါက်ဆက်တဲ့ခါမှဆိုရင်ပါဝါဖြစ်ပေါ်လာတယ်။အဲ့ဒီ fusion power အနေနဲ့ကတော့ဒီလိုပေါ်ပါတဲ့ယူကလီးတွေနှစ်ခုဆက်ဆက်ချင်းအဖြစ်အဲ့ဒီ tutorial လိုဟာမျိုးဆက်ဆက်ချင်းအဖြစ်အခုရင်းမြင်ပါတဲ့ဒီမှာပါဝါမှာပါဝါ 80° centigrade ပါဝါမှာလားဆက်ဆက်ချင်းအဖြစ်တကယ်ဖြူချင်းပါဝါဖြစ်ပေါ်လာတယ်ဆက်ဆက်ပြုတဲ့ပစ္စည်းတွေနဲ့အဲ့ဒီဖြူချင်းတော့ထုတ်လုပ်တဲ့ပစ္စည်းတွေအားဆိုရင်တော့ plasma ပုံစံနဲ့ဖြစ်ပေါ်လာတယ်အဲ့ဒါဘာလို့ဆိုရင်တော့အဲ့ဒီတခြား solid တွေရဲ့ design တွေတခြားတော့အနေအားဖြင့်ဖြစ်တဲ့တော့အဲ့ဒါ site key တွေတော့တန်းဝေတွေနော်အရေတွေရဲ့တခြားပုံစံမျိုးဖြစ်ကြတယ်အဲ့ဒီခါမှဆိုရင်တော့အဲ့ဒီ plasma မှာဆိုရင် ion တွေနဲ့ electron တွေစုစည်းပြီးတော့ပါဝင်နေကြတယ်So it is difficult to regulate the power produced in these reactors. The UK and France have the commercial fast reactors. Fusion power. Fusion power comes from the joining of the light nuclei, such as the deuterium, so at a high temperature.
10.8 degrees centigrade. The reactants and the products of the nuclear fusion is said as a plasma. This is another state of the matter other than the solid, liquid, or the gas, in which the matter consists of the ions and electrons. Thomas, you know, Lausa, Yana, Tulu, Nina, today. Now, the Chatham Europe, Lausa, you know, D, two answers, Lausa, you today. And after the Puma, the hydrogen, the whole day, Dinner, Yene, Tulu, this, the Lausa, you Pijari. And now to call it, now Eddie, the Tulu, the BCD, Nepas, and Bido, Leve, the Nuclear, or Lenin Mashibu, and now to call it, the Radio, Eddie, Juari, and Yachiria, and Nazo Pite. And I will, hello, now to Yapio de Kama, so in Tulu de Kama, Kemuri, or Pipola. ဖြစ်ပေါ်လာတယ်ဆိုရင်တော့ပလတ်စမာတွေဖြစ်ပေါ်လာတယ်အဲပလတ်စမာတွေကိုထိန်းသိမ်းဖို့နည်းလမ်းတော့ပါတယ်ဆိုရင်ဒီတန်လိုက်ဓာတ်အားဆိုင်ရာပလင်းကိုအသုံးပြုရမှာဖြစ်တယ်အဲ့တော့ဒီလိုတန်းဝေကိုမှတော့ဒီလိုအဆက်စစ်ဓာတ်ဆောင်တဲ့ဒီအမှုန်လေးပလတ်စမာတွေရာဆိုရင်တော့အဲ့ဒီတန်လိုက်ဓာတ်အားဆောင်တဲ့ပလင်းရဲ့လမ်းကြောင်းကို ကွေးဝိုင်းနေတဲ့လမ်းကြောင်းကိုတော့ဖြတ်ဆန်းဝါးတယ်တော့ဖြတ်ဆန်းဝါးပြီးတော့မှဆိုရင်အဲ့ဒီခါမှာတော့အဲ့ဒီပလတ်စမာတွေရာဖြစ်ပေါ်လာတယ်အဲ့ဒီဖြစ်ပေါ်လာတဲ့ပလတ်စမာတွေရာဆိုရင်မတည်ငြိမ်ရဘူးနံပါတ်2ချက်အနေနဲ့ရတော့ဟိုရရေရှည်ခံပြီးတော့ထိန်းချုပ်နိုင်တဲ့တော့အဖူနျူကလီးယားတပ်ပြုမှုမျိုးဖြစ်ပေါ်လာဖို့ရိုးတယ်ဒါကြောင့်လည်းတော့ပလတ်စမာတွေရာဆိုရင်မတည
င်းချုပ်ရမယ်ဆိုရင် microwave တွေ x-ray တွေ ultraviolet radiation တွေအပူတွေနဲ့စွမ်းရင်ဆုံးရှုံးမှုဖြစ်ပေါ်လာတဲ့အဲ့ဒီစွမ်းရင်ဆုံးရှုံးမှုလည်းထိန်းချုပ်ဖို့လိုအပ်တာဖြစ်တယ်။အဲနောက်တစ်ခုကတော့အဲ့လိုအသုံးပြုရပြီးအပူစွမ်းရင်ကိုအသုံးပြုနိုင်တဲ့ပုံစံနဲ့ထုတ်ဖော်နိုင်တယ်Number 1 is a plenty of fuel. One type of fuel is a D21 in the normal hydrogen or the seawater. Number 2 is a non-nuclear weapon material produced. Number 3 is a minimal radioactive waste. The difficulties of the fusions are as follows. Number 1, containing the plasma. One way to contain the plasma is in a magnetic border, which is produced by a large current heating plasma. The charged particles of the plasma follows in a helical path down the magnetic border. However, pins and a pinch of the plasma ochre and the plasma beakers are stable. Number 2, the producing in a sustained and a controlled thermal nuclear reaction because of the plasma instability. Number 3, the controlling the loss of the energy from the plasma in the form of the microwaves, X-rays, ultraviolet radiation, and heat. Number 4, extracting the heat energy in a useful form.အဲ့တော့အခုတင်ပြခဲ့တဲ့အရာတွေကတော့ nuclear power station တွေမှာထုတ်လုပ်တဲ့စနစ်တွေအကြောင်းဖြစ်တယ်။အဲဒီဗီဒီယိုတွေအခြေခံပြီးတော့မှ power point တွေကိုဆက်လက်လေ့လာမှာဖြစ်တယ်။ Now I have told you about the production on the nuclear operation on the nuclear power station and based on these video you need to follow study the power points.